မြန်မာပြည်နိုင်ငံရေးဟာလူလူတရက်လုံးဟာလူလူကြကြနဲ့လူမှုရေးတော်လိုက်နိုင်ငံရေးကိုလှုပ်အားမှုအပေါ်မှာမူတည်ပြီးတော့မြန်မာနိုင်ငံရေးအပြောင်းလဲလုပ်လို့ရတာဗောလူလူတရက်လုံးရဲ့လက်ထဲမှာအာဏာရှိဆုံးကပြည်လူတရက်လုံးဖြစ်တယ်ပြည်လူတရက်လုံးကမိမိရဲ့အာဏာကိုဟာလားမတရားရှိအနာရှင်တွေကဟိုဓမြကြောင့်ဓမြတိုက်လာဟာနေဝင်းနဲ့ထက်ဂလိချင်တိပါပဲဒီကနေ့ပြည်လူတက်လာကခုနေ့လူဝေးတော်တဲ့နိုင်ငံကြီးနိုးကြားအားမှုနဲ့မိမိရဲ့အနာကိုမိမိလက်ဝယ်နဲ့ပြန်ရောက်ရရရရှိဝင်ပြည်လူတက်လို့ရဲ့ဟာလားကိုကျမကိုဖန်ဒီဘောပြန်ပြီးတော့ရယူရမှာပေါ့အေးတခုရှိတယ်ပြည်လူတက်လုံးကရခိုင်တိုင်းနဲ့ပါဒီပါဒာနေနေမယ်နိုင်ငံရေးဟာငါကိုယ်နဲ့မဆိုင်ဘူးလို့အမမာကအရန်ကိုဆိုင်တာပေါ့အရန်ကိုမုံမြတ်တဲ့အလုပ်ပါတောင်းနိုင်ဖုန်းကြီးလို့ပါပဲနိုင်ငံရေးလုပ်တယ်ဆိုတာမုံမြတ်တယ်တောင်းနိုင်ဖုန်းကြီးဆိုတာယဟန္တာကိုယ်တပည့်ယဟန္တာကတကူရင်တွေကိုအဲ့လိုငဲ့ညာနေသူလို့ပါပဲဟိုလူမှုရေးတော်လိုက်နိုင်ငံရေးလုပ်တဲ့လူဟာအတန်းစုကောင်းစားရေးကိုအမြဲတမ်းငဲ့ညာပြီးတော့လုတ်တဲ့ဟိုစနစ်ဖြစ်တယ်ဆရာနာရှင်ကဘယ်သူသူပဲလုတ်နိုင်မလဲလူမှုရေးတော်လိုက်နိုင်ငံကြီးသူတို့အကျိုးပဲသူတို့လုတ်မှာပေါ့ဒါတွေကခဏိပြည်လူပြတ်လုံးကကိုယ်ဥပ္ပတ်မြင်နေပြီဆိုရင်2015မှာပြည်လူပြတ်လုံးကဘာလုတ်ရမလဲဆိုတာဟုတ်လားကိုကျိုးစိုးအနေနဲ့ခံပြီးတော့လုတ်ရမှာဖြစ်တယ်ပြည်လူပြတ်လုံးလူရင်းတဲ့ပုံစံကပြည်လူပြတ်လုံးပဲပြန်ပြီးတော့ကိုယ့်ကြမှာကိုဖန်တီးရမှာဖြစ်တယ်ဆရာနာရှင်လည်းမဆိုင်ဘူးဒါတွေကကိုယ်ဥပ္ပတ်သိမြင်နိုင်မှုဆိုလူလူတရက်လုံးဟာလူမှုရေးတော်လိုက်နိုင်ငံကြီးသိကြွယ်မှုအားကောင်းလာလေလေအပြောင်းလဲလုပ်ကျင်တာလွယ်ကူလာလေပါလေခင်ဗျာဒါလူရင်းနဲ့ပဲကျွန်တော်ကအောက်ချက်သေးရအကြံပြုခြင်းဖြစ်ပါတယ်ကျွန်တော်ကဘယူရံမတော်ဥပ္ပါစီဖြစ်ပါတယ်ကျွန်တော် ABS ရမှာကျွန်တော်ကဆိုရင်ဘူဘာနာရေးအဖွဲ့ဝင်ဟောင်းဖြစ်နေသလိုဒီနေ့လူလူလှုပ်ရှားမှုအင်အားစုထဲမှာပဲကျွန်တော်ဖွင့်တောက်ဖြစ်ပါတယ်ဒါကိုပြောချင်ပါတယ်ကျတို့လူဘူးအဒီတော်လိုက်နိုင်ငံရေးကအာကျတို့ဟိုးရှစ်လက်လုံးကနေစပြီးတော့လူတို့ရေးတော့ဘောနဲ့ထွက်ခဲ့တာလုတ်တဲ့လူတိုင်းကမောပြတဲ့အလုပ်ကိုဖြစ်တယ်ဆက်အနာရှင်ဒါကို तू ကစကြင်ပါဗောလူလူပြက်လောက်ကလူဘူးရေးတော်လိုက်နိုင်ငံရေးလို့ကြားမှုအာဖြစ်လာမှာကိုဆက်အနာရှင်သူကအရာကိုစိုးရင်တယ်တို့ကတိတ်ကွတ်တယ်ဒီလမ်းမောက်ဆုံးနဲ့အောင်ဖန်းအချင်းချမဲ့ဟောထောင်ထဲ့မဲ့ဒါတို့ရဲ့ဟိုဝင်မဲ့သိွားပြီပဲဒါကြလို့လုံးလုံးရပဲဒါလေးပြည်လူပြတ်လို့လေကူကူပဲမြင်သွားပြီဟာလားကိုကျိုးစုအနစ်လာခံမှုကခါကားဟိုပြစ်လာဖို့လမ်းစားတယ်ဟာအခုအများကြီးအာပြစ်လာဖြစ်ပေါ်လာပါပြီပြည်လူပြတ်လို့ကအရင်ကကျွန်တော်တို့ဆိုပါစေလူလူအာတန်းပေါင်း69တန်းခွဲပဲဗျာကလေးကတန်း60လောက်ရှိတာပြီဆိုတော့လူလူဟာကြာလေးများလာလေလေဟာလားအတိကျွယ်ကိုအားကောင်းလာလေလေဆက်ရလာရှင်မဆန်ရဲလေပဲဒါကိုလူလူပြတ်လောက်ကအဲ့လူလူဖြစ်နိုင်ဖို့ဆိုရင်လူလူလူပြတ်လောက်ကနိုင်ငံရေးလူ့ဘုတ်ရေးတော်လိုက်ရေးတိကျွယ်ကိုအားကောင်းဖြစ်လာလို့ဆက်ရလာရှင်ကိုဟိုစကြင်နိုင်လားဒီလမ်းပေါ့ဆိုလို့ရှိဆက်ကိုကျွန်တော်စကြင်ဖို့အများကြီးရှိတယ်ဆိုတဲ့အကြောင်းပေါ့နော်ကျွန်တော်ဒီနေ့အာဟုတ်ချက်သေးလေးအသိဉာဏ်လေးနဲ့ပြောကြရင်ဖြစ်ပါတယ်ကျွန်တော်ကအာ USA ရပါလာပါပဲခင်ဗျကလေးပို့ရပါတော့